ကပ်ပါတဲ့ပုဂ္ဂိုလ်အတိတ်နေចောင်းသားလူငယ်တကယ်ချင်းမိတ်ဆွေအပေါင်းအသင်းအားလုံးခင်ဗျာဘုမင်းကနိုင်ရဲ့မွေးနေ့မှာမင်္ဂလာပါလို့ပဲကျွန်တော်တုတ်လုပ်ဆက်ချင်ပါတယ်ကျွန်တော်တို့ရဲ့ဘော်ဒါကြီးဘူပေါ်ဦးရဲ့ဘုမင်းကနိုင်ရဲ့မွေးနေ့မှာခုလိုစကားပြောခွင့်ရလို့အများကြီးဝန်ယူဝမ်းမြောက်ပြီပါတယ်ထောင်ပေါင်း88ခုနဲ့ဘုမင်းကနိုင်ဦးဆောင်ပြီးရှောင်းလိုင်းကလေးလမ်းဆိုင်မိမိတို့ဒီအချောင်းခဏခုနဲ့အော်လာ28ရက်တွင်ဘာကတာများဖွဲ့ချုပ်ကိုပြန်လည်ဖွဲ့စည်းခဲ့ပြီးသမိုင်းတော်ဝင်ကိုတိုင်းတစ်ပါးဝင်ရောက်ဖြန်းဆောင်ခဲ့ကြပါသည်ယနေ့အချိန်ကြီးရှင်းသန်းလှရှားနေသောဘာကတာများဖွဲ့ချုပ်၏သမိုင်းခေတ်တစ်ခေတ်ကိုပြန်လည်ဖွဲ့ခွင့်လှစ်ပေးခဲ့သည့်ကိုမင်းကနိုင်ဟာမိမိတို့အကြောင်းသူကြောင့်သားများကလေးလေးနက်နက်ဂုဏ်ပြုဥညွတ်ပါသည်ကိုမင်းကနိုင်၏53နှစ်ပြည့်ဝင်းနေမှသည်တသက်ရာသောကြောင့်စိတ်ချမ်းသာခြင်းဘဝချမ်းသာခြင်းပြည့်စုံစွာဖြင့်လောကအကျိုးကြောင့်သားတို့အကျိုးပြည်သူအကျိုးတို့ကိုအောင်မြင်စွာဖြန်းဆောင်နိုင်သူဖြစ်ပါစေမိမိတို့မာနိုင်လို့ဆက်ရတောင်းသားတမကများဖွဲ့ချုပ်မှစုမုံကောင်တောင်းလိုက်ပါသည်ကိုမင်းကိုနိုင်ရဲ့ကကျောင်းသားကောင်းဆောင်များတိုင်းသားကောင်းဆောင်များပါဝင်နိုင်ငံရေးသင်္ဘောအလုံးချင်းချင်းမရှိအလဲဆုံးလို့မြောက်ပါသည်မာနိုင်လို့ဆက်ရတောင်းသားတမကများဖွဲ့ချုပ်ကျေးဇူးပါကိုယ်တိုင်ဆိုတာလူလူလူလေးဆိုတာဘာမှသိဘူးကျွန်တော်ကတော့ထောင်ထဲမှာသူလေးကျွန်တော်အခန်းကြီးကရေးလို့လို့ဘုရားကျွန်တော်ပြောတယ်ဘုရားကျွန်တော်ကျွန်တော်ပြည်တယ်မိတဲ့ထောင်ထဲမှာပြီးသွားတယ်ကျွန်တော်ကပြည်တယ်ချမ်းပြည်တယ်ခါကဘုရားကျွန်တော်ကဘုရားသူလည်းကျွန်တော်လည်းအဲ့ဒီမှာတန်တိုင်ကြားရတယ်ညာဘက်ကမူတော်မူတော်ပေါ်ကြည့်ရအောင်ပြောလိုက်ပါသူ့လည်းကျွန်တော်တို့မြင်ရကျွန်တော်လည်းသူ့ကိုကြည့်ရတယ်ဒါပေမဲ့အတန်လေးတော့ကြားတယ်သူပြောတဲ့စကားလုံးကြီးကခရီးရတော့ဖြစ်တယ်အဲ့ဒီခရီးရမင်းကိုယ်နိုင်ဖြစ်တယ်ဆိုတော့နားထောင်ကြည့်ပါလားလာရောက်အောင်မှလည်းလာဖို့လည်းမမြင်ရငါပေးရောက်ရတယ်ပါဝင်ဝိမယတဲ့လောကအကြီးရယူပြီးပါပဲလေကိုယ်တိုင်ပါအဲ့လိုလေးတွေတတိယနေနဲ့ချင်းကြတာဟုတ်ပြီနောက်တစ်ခုအချင်းလေးစုအချင်းလေးရှိတယ်လေကိုယ်တိုင်ရဲ့အချင်းအားကျွန်တော်အတန်ဝင်နေလို့မဟုတ်တော့ကျွန်တော်ဆုံးဖြတ်လို့ရတယ်ဒါပေမဲ့အဲ့ဒီအချင်းရဲ့အံကြိုက်ပဲပါလေဘိကုနဲ့ပါလေဒီစီအဲ့ဒီအံကြိုက်ပဲလည်းနောက်ကမရှိရှင်းလို့အဲ့ဒီဘိကုနဲ့ကျွန်တော်အရှင်ပြတ်တော့ဆိုလို့အဲ့ဒါပါလေဆိုအာဂါတတရားတင်းဦးများပြောက်ခွေစီကျိုးလူယူခဲ့ရဲ့အချင်းများသာရစီခိုင်မာကြီးမြညာကြီးမြမဆူတဲ့မူရင်တိပဲအမြဲပေါ်လွင်စီအဲ့ဒီကိုလည်းသိနေပါပါမိကူလည်းသိနေပါခိုင်မာခြင်းနဲ့မြညာခြင်းကိုအမြဲလိုချင်တဲ့ကျွန်တော်တို့ရဲ့ခြင်းကိုတမ္မာရာကြီးခင်ဗျာဒီကနေ့ဝင်းနေလက်ဆောင်ဖြစ်တဲ့ဘုရားရုပ်ပြီပါမေဆွေတောင်ကိုကြိုက်တဲ့ကောင်လေးခင်မြင့်ဤတချင်းကိုနှက်တတ်တဲ့မော်လေးတင်ဝဲကူးတဲ့ပစွန်စိတ်အိမ်မှာထားတော့ဘယ်လိုလဲ။ရောင်ကြီးဖြောင်းဖြားမိုးထတော့မယ်မနဲ့ခင်။အာယုံချင်းလင်းတော့မယ်ပန်းပေါက်တေးတွေနဲ့ဘာမောက်ခွေးခွေးကိုလွမ်းတော့လေးနေတဲ့ရှမ်းရောက်ကလေးပြန်ခဲ့မော်။မော်လေးဘုရားတကူစာတစုနဲ့စာဦးတော့စီဝင်လို့ပြတော့နေရိုးချင်းတိန်တောက်မှာသူ့ရောရေးအိမ်ရောက်ပြန်ခဲ့တော့အားလုံးကြီးအစီအစဉ်ရသွားလို့ဓမ္မနိုင်ငံတနံကလေးအောင်မှာရှိတဲ့ချင်းတောင်ဒီဒီမှာချင်းချခံနေရတဲ့ကိုမင်းကိုနိုင်တဲ့ကွာ88မိုးဆက်ကျောင်းဆောင်ကျောင်းသားကောင်းဆောင်များအားလုံးမိမိရဲ့ယုံကြည်ချက်ကြောင့်ချင်းချခံနေရတဲ့နိုင်ငံရေးအကျဉ်းသားများအားလုံးလူမြောက်ရေးတွေကျွန်တော်တို့တစ်မိနစ်အငြိမ့်သက်ဆူတောင်းမဲ့အစီအစဉ်ဖြစ်ပါတယ်အားလုံးတစ်မိနစ်အငြိမ့်သက်Hey, that's it. I'm not scared of the camera. I'm not scared of the camera.
ပါစေ။ဟာလို့အောင်မြင်ပါစေ။